ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာဒီတော့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာရွှေရည်ထုတ်ကြွားလာတဲ့ဗီဒီယိုဖိုင်လေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာအမိုက်စာခန္ဓာကိုယ်အလှတွေကြောင့်ပရိသတ်တွေကြောင့်ရေပန်းစားနေတာကတော့ရွှေအင်စီလေးပဲဖြစ်ပါတယ်အတန်ငယ်ငယ်နဲ့အောင်မြင်မှုတွေများစွာရကြည်ထားတဲ့သူတယောက်လို့လည်းပြောလို့ရပါတယ်ခင်ဗျာမော်ဒယ်လောကမှာနိုင်ငံတကာအထိအတန်ငယ်ငယ်နဲ့ဝင်းရောက်ရှင်ပန်ရောက်တဲ့အထိအောင်မြင်ခဲ့တာပါပဲသူမဟာခုနောက်ပိုင်းမှာတော့ပရိသတ်တွေရဲ့ဝေဖန်မှုတွေများစွာကိုခံနေရတာပါပဲ။ဒါပေမဲ့လည်းသူမဟာဝေဖန်မှုတွေကိုခေါင်းနဲ့မထည့်ပဲပုံမှန်အတိုင်းပဲနေနေတာပါပဲ။သူမဟာအခုနိုင်ငံခြားမှာတွားရောက်နေထိုင်နေတာလည်းဖြစ်ပါတယ်ခင်ဗျာ။ပုံရိပ်လေးတွေကိုတော့လူမှုကွန်ရက် Instagram ကနေတဆင့်တင်ပေးလေးရှိတာပါပဲ။အခုမှလည်းသူမလမ်းလျှောက်နေတဲ့ပေမှာသူမကိုထီမိုးပေးနေတဲ့လူတယောက်နဲ့အတူတူတွားလျှောက်လာတဲ့ဗီဒီယိုလေးတင်ထားခဲ့တာပဲဖြစ်ပါတယ်။ဘာတူဖြစ်မလဲဆိုတာတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါအောင်ခင်ဗျာ။